Okay, selain ini kan Gara-gara. aku nah. Oke, aku cenderung cara pikir aku tuh udah pikir dari bayi mau no, mana nyala lebih awal macam no. Oh si si ya tanah cewek, sekarang dia lihatnya bola cewek, tiga mulu lesi deh loh cenderung cara dia, ini nasi uci nih kita pikir. ဟုတ်ကဲ့ကျွန်တော်တို့ဘုနေ့ကဟိုညနေ4နာရီမြန်မာစံလို့ချင်း4နာရီခွဲပေါ့အဲ့မှာအာ Jet Fighter နဲ့ငါးစီးပေါ့အဲ့ဒါဘုံငါးချင်းခန့်လာကျဲသွားတာပေါ့အဲ့မှာကျွန်တော်တို့ထိခိုက်မှုကတော့ကျွန်တော်တို့ရဲဘော3ဦးနဲ့ရဲမင်း2ဦးကတော့အဲ့မှာလက်ပေးသွားတာပေါ့နော်ဂျန်တဲ့ခါကတော့ထိခိုက်ဘာမှမရှိဘူးပေါ့ဟုတ်ကဲ့โอเคตัวเบลูโอ้โหตลอดลงไปได้ตลอดนานแล้วจ้าเหรออกูเบลูไอ้ดีตามาไตป่วยไม่ရှိเว้ยนะดีไตลาเจ็ดอ่ะအဲ့ဒီ data မှာတိုက်ပွဲမရှိဘူးဆိုတော့ကျွန်တော်တို့အခုတလောသူတို့မီးရှုပ်ပြီးတော့ဖျက်ဆီးသွားတဲ့ဒီထန်တလန်မြို့ပေါ့အဲ့ဒီမှာကျွန်တော်တို့တိုက်ပွဲတီတော့ရှိနေတယ်ဒီမနေ့ကလည်းပဲမြေပြင်တိုက်ပွဲတီတော့တချို့ရှိနေတာပေါ့နော်အဲ့ဒီကျွန်တော်တို့ဒီအခုဌာနချုပ်ကိုမလာမတိုက်ခင်ကျွန်တော်တို့ပြီးခဲ့တဲ့တပတ်ခန့်ဒီ20 January တဲ့နေ့မှာအဲ့ဒီထန်တလာမြုပ်နေတဲ့မှာသူတို့ပုံလာကျေးတာပြီးတော့ရှိတာပေါ့နော်ကျွန်တော်တို့ထင်ရတာကတော့ထန်တလာမြုပ်မှာအဲ့ဒီလိုမျိုးကျွန်တော်တို့ drone နဲ့ data ကကိုတပ်ဖွဲ့ကနေလုံနေတော့ကြီးအဲ့ဒီမှာအာအထိခိုက်ဒီပါတီများပုံရပါတယ်နောက်ပြီးတော့မှပြီးခဲ့တဲ့ဒီဇင်ဘာမှာပဲအဲ့ဒီထန်တလာစစ်ကောင်စီဘက်ကရဲဘော်နှစ်ဦးတနက်နေ့သူတို့ကျွန်တော်တို့စီခိုးလှုံလာတာရှိတာပေါ့နော်ဟုတ်ကဲ့ဆိုတော့တန်တလန်မှာတိုက်ပွဲဖြစ်လို့နည်းနည်းတော့လှမ်းတယ်မလားတန်တလန်နဲ့ဒီအခုအိန္ဒိယနဲ့ဇာတ်လို့လို့ထင်ရတာပေါ့။ဟုတ်ကဲ့ကျွန်တော်တို့ဌာနချိုးရနဲ့ထန်တလာနဲ့ဒီကားနဲ့တွိုင်းတော့3နာရီပြီပေါ့နော်။အဲ့ဒီလိုကျွန်တော်တို့သုံးသတ်တာကတော့ကျွန်တော်တို့တိုက်ပွဲတွေရှိတယ်ပြီးတော့ကျွန်တော်တို့စီကိုတနက်နဲ့ကျွန်တော်တို့စီကိုခိုးလှုံလာတဲ့ရဲဘော်တွေထန်တလန်တွေကဟာဒီရှိနေတယ်ပေါ့။ဒါကြောင့်အဲ့လိုဖြစ်တဲ့အချိန်မှာသူတို့ဘက်ကထိခိုက်မှုတွေများလာပြီဆိုရင်အဲ့ဒီလိုမျိုးလှုပ်လေလှုပ်ထရှိတဲ့အနေထားတော့ရှိတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကြားတာလေရင်ကအိန္ဒိယနယ်ထဲလည်းဝင်သွားတယ်အိန္ဒိယဘက်လည်းဘိုးဘိုးကြားတယ်လို့ကြားတယ်ပြောဟုတ်လားဟုတ်တယ်ကျွန်တော်တို့တေချက် confirm တော့မလုပ်သေးပေမဲ့မြင့်မြင့်ဒီအဲ့ဒီထက်ကကျွန်တော်တို့တွေ့ရတာကတော့အဲ့ဒီအိန္ဒိယဘက်ကိုဘုံတော့ကျသွားတယ်ဒါကတော့ confirm ဆိုတာကတော့ဘလောက်ထိသူတို့ဘုံအနေထားဘလောက်ထိဆိုရှိတယ်လေအားပြင်းတယ်လေဆိုတဲ့ဟာဒီကတော့ကျွန်တော်တို့မသိရသေးဘူးကြာတော့ကြာတယ်ဆိုတော့ကျွန်တော်တို့ confirm လုပ်လို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ so area ပဲတုံ့ပြန်ချက်တွေလည်းဘာမှကြားသေးဘူးဟုတ်ကဲ့အိန္ဒိယပြတုံ့ပြန်ချက်ကတော့ခုထိတော့ဘာမှမကြားသေးဘူးပေါ့နော်ဟုတ် so အခုဒီအခုကဌာနချုပ်ဘုလားကျဲတာပေါ့နော်အရင်ရောရှိလာပြကျွန်တော်လွန်ခဲ့တဲ့တလနှစ်လတခါကြားမိကြလားဟုတ်ကဲ့လွန်ခဲ့တဲ့တလနှစ်လသုံးလကြာလောက်ဆလအကြာလောက်မှာတော့ကျွန်တော်တို့ဌာနချုပ်ကိုကိန်းထောက်နေရင်ဒီလာတာရှိတယ်ပြီးတော့အဲ့ဒီမှာမကြာခင်မှာပဲအဲ့လိုလာပြီးရင်ကျွန်တော်တို့အဲ့ဒီပြင်မှတ်ဒီပါတီအဲ့ဒီလိုမျိုးလောက်လာတာဒီရှိတာပေါ့နော်အဲ့ဒါကြီးကျွန်တော်တို့သတိတိကျရထားတယ်อ๋ออย่างเงี้ยกินทับพี่แล้วบ่เจอล่ะกูปฐมาสุจิบ่ครับโอเคฐานะชั่วก็ละกูปฐมาสุจิบ่ล่ะเจอล่ะบ่เนาะโอเคโอเคสุดตะช้ากว่าครับกูไตป่วยกับโหทัตตะลันแม้มาไตป่วยผิดโหดิฐานะชั่วบ่ล่ะเจอแล้วอยู่ซ่าบ่ตะช้าโหทัตตะลันเนี่ยชิ้นปีเนี่ยตะคูลงมาอ๋อไตป่วยชิ้นนี่บ่รู้สิล่ะครับดิชิ้นปีเนี่ยตะคูลงมาก็ดิ2021เนี่ยสายิน2022ก็တိုက်ပွဲတွေကအဲ့ဒီလိုစစ်ကောင်စီကအင်အားကြီးကြီးနဲ့အဲ့ဒီလိုမျိုးမြေပြင်ကနဲ့ထိုးစစ်ဆင်လာမျိုးကြီးစစ်ကူတွေပေးတာမျိုးကိုသိမရှိမရှိတော့ဘူးပေါ့နော်မနေ့ကဆိုရင်ချင်းပြည်နယ်တကွင်လုံးမဒီဟာခါကွင်မှာပေါ့ပြည်နယ်မြို့တော်ဟာခါကွင်မှာတိုက်ပွဲဖြစ်တာကလွယ်လွယ်ကြံတဲ့မြို့တွေဒီမှာအရင်နှစ်နဲ့ဆိုင်တော့ပို့ပြီးတော့ပါတာပေါ့နော်ကျွန်တော်တို့ထင်ရတဲ့လောက်ပေါ့မြေပြင်ကနဲ့စစ်ကူတွေပို့တာဒီတော်တော်အားနည်းလာတယ်လို့ကျွန်တော်တို့အဲ့ဒီလိုပြောလို့ရတယ်ဒီခါမှာကျွန်တော်တို့တွေ့ထားတဲ့အတိုင်းပဲဒီနှစ်မှာဖြစ်ဖြစ်2022ကုန်ပိုင်းမှာတော့ဒီလေရင်ဒီ3လမယ်လို့တော့ကျွန်တော်တို့
ဲ့ဒါလို့ယူဆတယ်ယူဆတဲ့အတိုင်းပဲဖြစ်ဖြစ်လာတယ်ပေါ့နော်ဟုတ်ကဲ့So အရင်တို့ကလည်းကျွန်တော်မေးဖြစ်ပါတယ်ဒီချင်းမက CNF ဖြစ်ရင်ခုနကကျွန်တော် CDF လာကျွန်တော်ချင်းလုတ်ခဲ့ဟိုပါလေဒီအများကြီးအင်အားကောင်းတယ်မလို့ဟုတ်ကဲ့ကျွန်တော်တို့ဒီ CDF တွေချင်းတောင်ကဒီ6မြို့နယ်ရှိတယ်6မြို့နယ်ထဲမှာဒီ CDF တွေရှိတဲ့အပြင်ဒီ6မြို့နယ်ချင်းပြည်နယ်အပြင်ဒီကလဲကပေါ်ဒေသအထိပေါ့အဲ့ဒီမှာ CDF တွေကရှိနေတယ်အဲ့ဒီ CDF တွေကအဓိကတော့ကျွန်တော်တို့ CNF ရှိနေမှာဒီအခြေခံကြောက်ကြစစ်တင်တန်းယူထားတယ်ချင်းပြည်နယ်အနှံ့ကတော့ဒေသကာကွယ်ရေးတွေတပ်ဖွဲ့တွေရှိတယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ဟုတ်အခုကလေဒီနေ့ကဆယ်ရက်နေ့ပေါ့ကျွန်တော်မနေ့က9ရက်နေ့နေ့စပြီးတော့စစ်ကောင်စီကနေပြီးတော့ချင်းအဲ့ထန်တလန်ဟာခါလဲပတ်မယ်ထင်တယ်ကျွန်တော်တနင်္ဂနွေလုံးမှာသူတို့ပြုကောက်ပွဲအတွက်မဲစင်းလာလူဦးရေစင်းစစ်တာတို့ကောက်တာတို့လုပ်နေတယ်ပြုကောက်ပွဲအတွက်ပြင်တဲ့အတွက်အဒီဟာတိုက်တယ်လို့ယူဆနေလိုက်ပြီဘယ်လိုရှိလဲအဲ့ဘက်မှာဟုတ်ကဲ့သူတို့ကတော့ဒီသူတို့တွေ့ထားတဲ့အတိုင်းပေါ့ဒီ2023အလုံးသိတဲ့အတိုင်းပေါ့အောက်ကုတ်လောက်မှာရွေးကောက်ပွဲတော့လုပ်မယ်လို့တော့ကျွန်တော်တို့သိရပါတယ်အဲ့ဒီရွေးကောက်ပွဲအတွက်ချင်းပြည်နယ်မှာဒီမြုပ်ဒီမှာဒီမဲစင်းဒီလူကြီးကောက်တာတို့ပါတို့ကကုသလောဟာခမြို့မှာလုပ်နေတယ်လို့ကြားပါတယ်အဓိကကတော့အဲ့ဒီလိုလုပ်လာတာကရွေးကောက်ပွဲကိုသူတို့ဆော့ဆော့ရှူရှူလုပ်နိုင်အောင်ဒီငင်းငင်းငင်းချမ်းအကြောင်းပြပြီးတော့အဲ့ဒီလိုကျဖိုက်တာနဲ့အောက်ကနေသူတို့ကလာတာအင်အားချင်းနေလို့ဒီအပေါ်ကနေအဲ့လိုမျိုးဖြီးပြီးတော့လုပ်နေတာရှိတယ်ရွေးကောက်ပွဲလုပ်ဖို့တော့သူပြင်ဆင်နေတာပြင်ဆင်နေတယ်ဟာခါမှာဒီလိုမျိုးမက်စင်းဒီလူရဲ့စင်းတွေကောက်တာတွေတော့ရှိတာပေါ့ဒါပေမဲ့အကျဲလေးဒေသတွေကတော့သူတို့ဘာမှမကောက်နိုင်ဘူးပေါ့ဟုတ်ကဲ့ဆိုကျွန်တော်တို့အခုကတော့ချင်းဒီလာတိုက်တော့ပေါ့နော်အရင်ကတော့ကျွန်တော်စကိုင်းဘက်မှာကြာတယ် KIA လည်းဟိုတိုက်တော့မှကြာပြီ KIA ဘက်မှာလည်းလာပြီးတော့လေချောင်းနဲ့အနိုင်ကျစ်တာပေါ့ဘလို့ပြောချင်လဲပြအဲ့လေချောင်းနဲ့စစ်ကောင်စီကဒီလိုမျိုးလုပ်တဲ့ပုံဟုတ်ကဲ့အဓိကတော့ဒီရှေ့ကောင်စီလေချောင်းနဲ့တုံးလာတာပြောလို့ရတာကတော့သူတို့ကနောက်ဆုံးအဆုံးဆုံးပါပဲသူတို့အတွက်မြေပြင်ကနေဆိုရင်သူတို့ကနေမြေဆိုးမှုမလုပ်နိုင်ဘူးအဲ့ဒါနဲ့လေချောင်းကနေလုပ်တယ်လုပ်တဲ့အချိန်မှာဘီသူရဲ့အသက်အိုးအိမ်ဘီသူလူထုကိုမရှောင်အဲ့ဒါလုပ်ပြီးတော့လုပ်ပြီးတော့အဲ့ဒါကအကြမ်းဖက်တဲ့လုပ်ရပ်ပေါ့တစ်ဖက်မှာပြောရင်တော့စီရဆိုးမှုကိုကျူးလွန်နိုင်ကျူးလွန်နေတဲ့ဒီစစ်ကောင်စီဖြစ်သွားတာပေါ့နော်အကြမ်းဖက်အဖွဲ့စီဖြစ်သွားတာပေါ့အဲ့ဒါကြောင့်သူကသူအဲ့ဒါလိုလုပ်နေတာကကျွန်တော်တို့ဒေသကာကွယ်တပ်ဖွဲ့ပြီးတော့ကျွန်တော်တို့တိုင်းဒေသလေးနဲ့ gain ဒီအပြင်ပြည်သူကိုပါသူကရန်သူတပွဲတတ်မှတ်ပြီးတော့အဲ့ဒါလိုလုပ်နေတာဖြစ်တဲ့အတွက်အဲ့ဒါကတော့အင်မတန်မှလူမဆန်တဲ့လှုပ်ရက်အဖွဲ့စီမဆန်စစ်တပ်မဆန်တဲ့လှုပ်ရက်အဲ့ဒါလိုကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့โอเคနောက်ဆုံးအနေနဲ့လေအဲ့တော့အခုစစ်ကောင်စီကတော့ဒီနှစ်ပေါ့2023ကဆယ်ရက်ပဲရှိသေးတာပေါ့သူကလည်းရွေးကောက်ပွဲအတွက်တင်ပြီးလုပ်မဲ့သဘောရှိတယ်ဒီ NUG ပါဝင်ဒီဘက်တွန်လိုင်းအစုတွေကလက်မခံဘူးပြောရတဲ့အခါကျတော့လေဒီ2023နဲ့ပတ်သက်ပြီးဆရာအမည်ဒါမှမဟုတ်လူထုအားပေးစကားပေါ့လေဒီကိုချက်ပါပြောချင်တယ်ဟုတ်ကဲ့သူက2023ဒီရွေးကောက်ပွဲလုပ်တာဒီကသူကနိုင်ငံတကာမှာအတိအမှတ်ပြုမှုရရှိအောင်ပြီးတော့သူ့ရဲ့နိုင်ငံရဲ့ထုတ်ပေါက်တစ်ခုအတွက်သူကမဖြစ်မနေလုပ်မှာပဲမတရားသဖြင့်တော်၎င်းတရားသဖြင့်တော်၎င်းအဲ့ဒါလိုလုပ်မှာပဲအဲ့ဒါလုပ်တဲ့နေရာမှာသူကဒီ PR စနစ်ကိုအသုံးချမယ်လို့ပြောတယ်တကယ်တော့သူက2008ဖွဲ့စည်းပုံမှာဖက်တွင်နေတယ်ပြောရရင်တော့ဒီ2000ဖွဲ့စည်းပုံမှာ PR စနစ်နဲ့လုပ်မယ်ဆိုတာ၄ရှိပါဘူးအဲ့ဒါကြောင့်သူရေးဆွဲလိုက်တဲ့ဥပဒေကိုစောင့်ထုံးမှောက်ခုံလုပ်ပြီးတော့ရန်တမ်းပြီးတော့လုပ်နေတဲ့ဟာဖြစ်တယ်ဒါကတော့ဘယ်တော့မှမတရားဘူးကျွန်တော်တို့အနေနဲ့ဒီရွေးကောက်ပွဲကတော့လုံးဝကျွန်တော်တို့ကကန့်ကွက်ရမှာပဲဘာလို့ဆိုတော့ဒီသူလုပ်နေတဲ့ရွေးကောက်ပွဲကဘီသူလူထုကရွေးကောက်ထားတဲ့အစိုးရကလုပ်တဲ့ရွေးကောက်ပွဲမဟုတ်တော့ရင်သူကအကြမ်းဖက်စစ်ကောင်စီဖြစ်နေတဲ့အတွက်ဒီရွေးကောက်ပွဲကကျွန်တော်တို့ကဆက်လက်ပြီးတော့ကန့်ကွက်ဆန့်ကျင်သွားမှာဖြစ်တဲ့အတွက်ဘီသူလူထုအနေနဲ့ဒီစစ်ကောင်စီအမိပြချုပ်ချပ်ဖို့ရမှာကျွန်တော်တို့တိုင်းဒါလေးနဲ့ gain ဒီຫນွေဥတော်လှန်ရေးကနေဖြစ်တည်လာတဲ့ဒီ PDF ဒီလောကကာကွယ်တပ်ဖွဲ့ဒီကအစဒါကတော့အဆုံးဆုံးကျွန်တော်တို့လက်တွဲပြီးတော့တိုက်ပွဲဝင်ရမှာဖြစ်တယ်ဘီသူကကျွန်တော်တို့ဖက်ပါပြီးသား
ဒီတိုက်ပွဲကတော့ကျွန်တော်တို့အတွက်ဒီနေ့ကတော့စင်ခေါ်ချက်ဖြစ်တယ်လို့စစ်ကောင်စီအနေနဲ့သူ့အတွက်စင်ခေါ်ချက်လည်းဖြစ်နေပါတယ်အဲဒါကြောင့်2023ကတော့ကျွန်တော်တို့အတွက်နိုင်ငံရေးအလှည့်အပြောင်းအတွက်အင်မတန်မှအရေးကြီးတဲ့ကာလလို့ပြောလို့ရပါအဲ့လိုပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့โอเคကျေးဇူးအထူးတင်ပါဗျာကျွန်တော်ချင်းမြတ်တော်တာကိုစီရင်ပြောပြပုဂ္ဂိုလ်ဆက်လက်တက်နေကျေးဇူးအထူးတင်ပါဗျာ